ပန်းရှိအောင်မြို့မှာတွင်ဘီရင်သမီးနဲ့ဆောင်လူနေဘေကာပြည်မျိုးနဲ့တွင်စီခွေလက်တွဲမပြုတ်ပါသေးစာတွေတစ်ချိန်မှာရွှေနာတော့ကြာရဲ့ကန်ဆူတဲ့ကြောင်းကလေဖန်နေကာယေဘဝတပါးကိုပြောင်းလာတော့ရှာရည်လာလာလာရင်ညာရင်နဲ့ကုလားတို့ရောက်ရင်ကဲသောသမားမင်းနဲ့ပြည်သမီးရဲ့ကြည်ကွယ်ကိုရင်းမြွေကြာရရဲ့ရောက်တနေရမှာစောင့်ဥလူနဲ့ဘယ်ရသမီးရောလို့လားမိသားအဲ့ဝင်နေကြတာဘယ်ရည်ရမထူမတန်းနဲ့စောင့်မွားလို့ချစ်ပါနဲ့ကိုတားခဲ့ပြီမယ်တစ္ဆာချင်လာတဲ့သမီးတော်လို့လားတဝကူအတွင်းမှာပဲတည်ဝဲဝင်သွားရှာတယ်ကိုဒီမှာရှင်နာတော့ကြာရရဲ့ကန်ဆူရဲ့ချောင်းကလေI don't need you